ောင်းနေတဲ့နေရာလေးကိုပြောပြပေးပါ။ဟုတ်ကဲ့ကျွန်တော်နာမည်ဆိုတော့ဘုမားကုတောင်ထားဆောင်ကျွန်တော် process session မှာနော် project ချာတေးတောင်ထားဆောင်နေပါတယ်ကိုယ်ရင်ကဗာပြဿနာတွေကြုံတွေ့နေရတယ်ဆိုတာပြောပြရပါ။အရင်ကဆိုရင်ဓာတ်ရီပြောက်တယ်ဒီ project တွေအစလိုက်မလာဘူး။ project တွေရှင်းလိုက်မလာတော့လေ။ဒုက္ခတာရှင်းမပြေဘူး။မှားရလုပ်ငန်းတွေကျန့်ကြာတယ်။ဒီအခု idea ကိုဘယ်သူကနေပြီးတော့ကျန့်ပေးတာပါလဲ။အဲကျွန်တော်ရဲ့ supervisor ကကျန့်ပေးပါတယ်ကျော်ရှိတီကိုရှင်းလိုက်လို့ကိုနံပါတ်တွေကိုစာရင်းလုပ်ဖို့ကြံပေးပါတယ်ဟုတ်ကဲ့အခုအနေနဲ့ဒီပြဿနာတွေကိုဘယ်သူတွေနဲ့ဘယ်လိုပြူပေါင်းပြီးတော့ဖြေရှင်းလိုက်ပါလဲ။အဲကျွန်တော်ရဲ့ supervisor ကြံပေးရတယ်ကျွန်တော်ရဲ့စီမံခန့်ထဲမှာ line လေးလုပ်လိုက်ပါတယ်။ line လေးလုပ်လိုက်ပြီးတော့ကျွန်တော် project တွေရှင်းလိုက်လုပ်ဖို့အရှင်းလိုက်နဲ့ရှင်းလိုက်လုပ်ပြီးတော့ကျွန်တော်ပုံလေးကိုရှင်းလိုက်ထားပြီးလုပ်လိုက်ပါတယ်လို့လောက်လိုက်တဲ့အတွက်ကြောင့်မလို့အခုအရင်တုန်းကနဲ့အခုနဲ့တူတော့ဘူးတူတော့ပါဘူးအခုလို line ကြီးဆွဲလိုက်တဲ့အတွက်ကျွန်တော်သူဖြစ်သွားတော့အဲပုံပြီးတော့အဆင်ပြေသွားတယ်ဒီအောက်ဖို့တွေလည်းပုံတက်လာပြီးတော့ဒါချက်တွေလည်းရောကြသွားတယ်ဒီ line လေးနားလေတော့လောက်ရတာပုံပြီးတော့အဆင်ပြေသွားပါတယ်